ပြသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အပြင်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှင်ပေတုဩဝါဒစာပထမဆုံးခန်းကြီး9အပိုင်ငယ်9ရှင်ပေတုဩဝါဒစာပထမဆုံးခန်းကြီး9အပိုင်ငယ်9သင်တို့ကိုတတိနှင့်ကြည့်ရှုတော်မူသောကြောင့်သင်တို့၌စိုးရင်ခြင်းအမှုရှိသမျှတို့ကိုကိုတော်၌အံ့နံကြလော။ဒေသမှာကျမ်းစာကဖော်ပြပါတယ်ကျွန်တော်တို့ကိုတဲ့ဘုရားသခင်ကဘလို့ကြည့်ရှုနေလဲဆိုရင်တော့တတိနဲ့ကြည့်ရှုနေတယ်။ခြေသွင်းညီကိုရောက်စီတိုင်းဘုရားသခင်ကကျွန်တော်အသက်တာကိုအမှတ်တမဲ့ကြည့်ရှုတဲ့ဘုရားမျိုးမဟုတ်ပါဘူး။တတိနဲ့ကြည့်နေတယ်။သင်အသက်တာထဲမှာဘလို့ခက်ခဲတွေကြုံနေရလဲ။ဘလို့စိတ်ပြက်ဝမ်းနည်းစရာတွေရှိလဲ။သင်ဘာတွေစိုးရိမ်နေလဲ။သင်မှာဘာတွေပူပန်စရာရှိလဲ။အားလုံးဘုရားသိပါတယ်။ဘာဖြစ်လို့လဲဆိုရင်ဘုရားသခင်ကသင်ကိုတတိနဲ့ကြည့်ရှုနေတဲ့ဘုရားဖြစ်ပါတယ်။ဒါကြောင့်မလို့တဲ့သင်တို့၌စိုးရင်ခြင်းအမှုရှိသမျှတို့ကိုကိုတော်၌အံ့နံကြလောလို့တမန်ကျမ်းစာကပြောပါတယ်။သင်မှာရှိတဲ့စိုးရင်ခြင်းတွေတစ်ခုနှစ်ခုမပြောပါဘူး။ရှိသမျှသင်ရဲ့ဘဝအသက်တာထဲမှာစိုးရင်ခြင်းရှိသမျှကိုဘုရားသခင်လက်ထဲမှာအံ့နံထားဖို့အင်မတန်ရည်ကြီးပါတယ်။လူဆိုတာစိုးရင်တတ်ပါလေ။ဒါကြောင့်သခင်ရှုကမစိုးရင်နဲ့လို့ပြောရခြင်းဖြစ်ပါတယ်။စားဖို့အတွက်မစိုးရင်ပါနဲ့ငါစာငတ်တကောင်တော့အငတ်မထားဘူး။ဝတ်ဖို့အတွက်မစိုးရင်ပါနဲ့တော်နေပန်းကိုတော့ငါအဝတ်နဲ့ဖုံးအုပ်တဲ့ဖျားဖြစ်တယ်။မနှက်ပြန်တော့မစိုးရင်လည်းအဲ့ဒီမနှက်ပြန်ကမင်းအတွက်တော့ပြန်ပြီးတော့စိုးရင်လိမ့်မယ်။ဒါကြောင့်မသခင်ရှုကလူကစိုးရင်တတ်တဲ့အတွက်ကြောင့်မစိုးရင်နဲ့လို့အမြဲတမ်းဖော်ပြခြင်းဖြစ်ပါတယ်။ကျွန်တော်တို့ရဲ့အသက်တာထဲမှာတယောက်တယောက်မတူတဲ့စိုးရင်ခြင်းတချို့လဲကြွေးမိပြဿနာရှိမယ်။တချို့လဲကျန်းမာရေးပြဿနာရှိမယ်။တချို့လဲမိသားစုပြဿနာရှိမယ်။တချို့လဲအနာဂတ်မှာဘာလုပ်လို့လုပ်ရမှန်းမသိတဲ့အခက်ခဲတွေစိုးရင်ပူပန်မှုတွေရှိကောင်းရှိနိုင်ပါတယ်။သင်စိုးရင်စရာတွေပြောမယ်ဆိုရင်တော့ပြောလို့တော့ကောင်းပါမဟုတ်ပါဘူး။သင်ကဘဝကိုပူလောင်အောင်ပြီးတော့ဒီစိုးရင်စရာတွေနဲ့ပဲအသက်ရှင်သွားမလား။ဒါမှမဟုတ်အဲ့စိုးရင်စရာတွေကိုဖခင်လက်တော်ထဲမှာအံ့နံပြီးတော့အသက်ရှင်မလားဆိုတာကိုသင်ဆုံးဖြတ်ချက်ချရွေးချယ်ဖို့အင်မတန်ရည်ကြီးပါတယ်။ဖခင်ကသင်ကိုတတိနဲ့ကြည့်ရှုနေတာပါ။အမှတ်တမဲ့ကြည့်တာမဟုတ်ပါဘူး။ဒါကြောင့်မို့သင်ဘက်ကသာစိုးရင်စရာတွေကိုတွေးပူပြီးတော့အသက်ရှင်နေမဲ့အစားတတ်နိုင်တဲ့ဘုရားသခင်ဖြည့်ရှင်းပေးနိုင်တဲ့ဘုရားသခင်လက်ထဲအံ့နံထားဖို့လိုအပ်ပါတယ်။ဘုရားလက်ထဲအံ့နံထားလိုက်မယ်ဆိုရင်ဒီသင်ရတဲ့တရားတွေမှာညီသချင်းရမယ်။အေးစီပဲဘုရားခင်ကလည်းတူရှိနေတယ်။ဘုရားသခင်ကိုယုံတယ်ကိုတော့ဖြည့်ရှင်းပေးမယ်ကိုတော့အားလုံးလုပ်ပေးမယ်လို့ယုံကြည်စိတ်ချစွာအံ့နံတက်မယ်ဆိုရင်တော့ဒီနေ့ဘုရားသခင်ညီသချင်းနဲ့ဘုရားသခင်လက်တော်ကိုသင်အသက်တာထဲမှာမြင်တွေ့ခံစားမှာဖြစ်ပါတယ်။သင်မအံ့နံမှုဆိုရင်တော့ဖခင်ကဘာမှလှုပ်ပေးလို့မရပါဘူး။ဖခင်မတက်နိုင်လို့လှုပ်ပေးလို့မရဘူးလို့ပြောတာမဟုတ်ပါဘူး။သင်မအံ့နံပဲသင်ရဲ့အံ့နံမှုမရှိပဲအတင်းအဓမ္မဖခင်ကမလှုပ်တဲ့သဘောဖြစ်ပါတယ်။သင်ဘက်ကသင်ရဲ့စိုးရင်စရာတွေပြဿနာတွေအခက်ခဲတွေပူဆွေးဝမ်းနည်းစရာတွေကြည်ကွဲစရာတွေအားလုံးဖခင်လက်ထဲကိုယုံကြည်စိတ်ချစွာအံ့နံတက်မယ်ဆိုရင်ဖခင်လုံးမဲ့ထူးခြားတဲ့အမှုတွေကိုသင်မြင်တွေ့ခံစားရမှာဖြစ်ပါတယ်။ပြဿနာကပါလဲဆိုရင်ကျွန်တော်တို့ကမအံ့နံတက်ခြင်းပဲကိုယ့်ပြဿနာကိုကိုယ့်ရဲ့လက်ထဲမှာပဲကင်ထားတတ်တဲ့သဘောတဘာဝရှိပါတယ်ကျွန်တော်ဥပမာလေးတစ်ခုရှိပါတယ်ဖွဲ့ပြတဲ့ကရွာရွာမှာသွားပြီးတော့သူ့ရဲ့ဖွဲ့ပြတွားရောက်ဖို့အတွက်ဒီအဖွားအိုကလမ်းမှာလမ်းကြုံလှဲတစည်းကိုစီးလာတယ်အော်လဲမောင်းသမားလေးကလည်းအဖွားလိုက်ခဲကျွန်တော်လည်းအဲ့ဒီရွာကိုသွားမယ်ဆိုပြီးတော့ဒီအဖွားကိုဒီခေါ်ပြီးတော့သူ့လဲပုံမှာတင်ခဲ့ပါတယ်အဖွားလဲပုံကိုရောက်တယ်တလန်းလုံးလိုက်လာပြီးတဲ့ခါမှာရွာကိုရောက်တဲ့ခါမှာလူငယ်လေးကိုအဖွားကအာရပြီအဖွားဒီမှာပဲဆင်းမယ်လို့ပြောတဲ့ခါမှာလူငယ်လေးကအဖွားကိုလှည့်ကြည့်တဲ့ခါအဲ့ဒီအဖွားကြီးကခေါင်းပေါ်မှာဖွဲပြည့်ရွတ်လာတယ်ဟာအဖွားရဲ့လှဲပေါ်ရောက်တာပဲအဲ့ဒီဖွဲပြည့်ကိုဘေးမှာချထားလိုက်ပါလားဒါဆိုတက်တောင်တက်တာစီးလာလို့ရတာပေါ့အခုကကြည့်ပါအောင်ကျွန်တော်လည်းလှည့်မကြည့်မိဘူးတလန်းလုံးအဖွားကဖွဲပြည့်ကိုခေါင်းပေါ်မှာရွတ်ထားတာပဲကျွန်တော်ကဒီဖြစ်ပျက်လေးကိုကြည့်တယ်မဆိုရင်ဖွဲပြတဲ့အဖွားကလှဲပေါ်တော့ရောက်ပါတယ်ဒါပေမဲ့ဖွဲပြကိုတော့သူ့ကောင်းပေါ်မှာရွက်ထားစေပဲဖြစ်ပါတယ်မတက်မသားနဲ့တလန်းလုံးလှဲပေါ်မှာထိုင်ပြီးတော့လိုက်လာတယ်ဒီနေ့ခရိယန်တွေကသခင်ရှုကိုတော့ယုံပါတယ်ကယ်တင်ရှင်တော့ရပါတယ်ဒါပေမဲ့ကိုယ့်ရဲ့ပြဿနာကိုယ့်ရဲ့စိုးရင်စရာတွေကိုကိုယ့်ရဲ့ကောင်းပေါ်မှာတင်ထားတော့မယ်ကိုယ့်ရဲ့အတွေးထဲမှာထည့်ထားတော့မယ်ကယ်တင်ရှင်တော့ရပါတယ်ဒါပေမဲ့ဘဝအတ္တထဲမှာလွတ်မြောက်ခြင်းညီသက်ခြင်းဝမ်းမြောက်ခြင်းတွေမရှိဘူးဆိုတာတွေ့ရတယ်ဒီတမန်ကျမ်းစာထဲမှာအာဗြဟံကဘာမှမစိုးရိမ်ပါဘူး။ဘုရားသခင်ကသူ့ရဲ့နေရင်ပြည်ထဲကနေထွက်ဖို့ပြောတဲ့အခါမှာယုံကြည်ခြင်းနဲ့ဘုရားစကားနားထောင်ပြီးတော့သူထွက်လာတယ်။ကျွန်တော်ထင်ပါတယ်သူ့ရဲ့အမျိုးသမီးဆာရာကတော့စိုးရိမ်ကောင်းစိုးရိမ်နိုင်ပါတယ်။
ကိုအာဗြဟံရှင်သွားမနေရကဘလိုနေရာမျိုးလဲသူမိမပဲစာရာကရေရောရှိရလားစားစရာတွေကောရှိရလားဟာတော်ကြတဲ့ရန်သူတွေရှိနေဘလိုလုပ်မလဲစာရာကစိုးရင်ပါပဲဒါပေမဲ့အာဗြဟံကမစိုးရင်ဖခင်ပြောတဲ့အတိုင်းသူထွက်လာတယ်ဘာလို့အာဗြဟံကမစိုးရင်တာလဲသူအဲ့ဒီခါနန်ပြည်ဆိုတာကသိတ်ကောင်းတဲ့ပြည်အင်မတန်အစဉ်ပြေတဲ့ပြည်ဖြစ်တယ်ဆိုတာကိုအတိအကျသိလို့တော့မဟုတ်ပါဘူးဖခင်ကိုယုံလို့ပဲဖြစ်တယ်အာဗြဟံမစိုးရင်ရတဲ့အကြောင်းရင်းကဖခင်ကိုယုံတယ်ဖခင်က तू ခေါ်ရင် तू တောင်းဝင်ယူမယ် तू အားလုံးမားစားမယ်ဆိုတော့ကိုယုံကြည်တဲ့အတွက်ကြောင့်စိုးရင်ချင်းမရှိဘဲနဲ့အာဗြဟံကထွက်လာတယ်ကျွန်တော်ရူသဝတ္ထုထဲမှာအေလီမလက်နဲ့နောမီတို့မိသားစုအကြောင်းတွေ့ရပါတယ်ဤသေးတာပြီမှာတဲ့အစာခေါင်းမတဲ့ခါမှာသူတို့ငတ်မို့ခေါင်းမမှာစိုးရင်ပြီးတော့မောမပြီးကိုသွားခေါ်လုံခဲ့ပါတယ်ဒါပေမဲ့မောမပြီးရောက်တဲ့ခါမှာနောမီရဲ့သူ့ယောက်ျားအေလီမလက်သေးတယ်သူ့ရဲ့သားနှစ်ယောက်ဖြစ်တဲ့မဟာလုံနဲ့ခီလီယုံသေးတယ်စိုးရင်ချင်းကသူတို့ရဲ့ဘဝအသက်တာသူတို့ရဲ့မိသားစုကိုဘာမှမထူးခြားသွားစေဘူးဒါကြောင့်မို့မိတ်ဆွေတင့်ရဲ့ဘဝအသက်တာမှာစိုးရင်ချင်းကတင့်အသက်တာကိုဘာမှအကျိုးထူးစေမှာမဟုတ်စေပါဘူးအကျိုးမထူးစေတဲ့အပြင်ဆုံးရှုံးခြင်းကိုပဲဖြစ်စေပါတယ်ကျွန်တော်တမန်ကျမ်းစာထဲမှာသခင်ရှုကလူ9000ကိုအစာကျွေးရမယ့်ကိစ္စကိုတပည့်တော်တွေကိုတာဝန်ပေးခဲ့ပါတယ်တပည့်တော်ရပါပြောလဲဆိုရင်ဟာကိုတော့ဒီလူတွေအစားအစာတောင်းဝယ်ဖို့အတွက်သူတို့ကိုလွှတ်ပေးလိုက်ပါသူတို့ကိုသွားခိုင်းလိုက်ပါတခင်ရှိရပါပြောလဲဆိုဟာသူတို့သွားစရာအကြောင်းမရှိဘူးတဲ့သူတို့အတွက်စားစရာကိုမင်းတို့ပေးရမယ်ဟာကိုတော့ယောက်ျားကြီးပဲ9000လောက်ရှိတဲ့လူတွေကိုကျွန်တော်ကဘယ်လိုလို့အစာကျွေးနိုင်မှာလဲပတ်စံလည်းမလောက်ဘူးတောင်းဝယ်လည်းလုံလောက်မှာမဟုတ်ဘူးအဲ့ဒီချိန်မှာတပည့်တော်အန်ဒရီကခလင်းလေးတယောက်စီကနေပြီးတော့မုံငေါလုံးနဲ့9000ကောင်ကိုတခင်ရှိလက်ထဲကိုပေးအပ်လိုက်တယ်ဒီနေ့ဒီမုံအားလုံးနဲ့9000ကောင်ကဘလို့မှဒီလူ9000စားဖို့ဆိုတာမလုံလောက်ပါဘူးတယောက်စားတော့မလုံလောက်ပါဘူးသို့တော့အန်ဒရီယာသိတယ်တခင်ရှုလက်ထဲရအောင်တော့ထူချမှုတစ်ခုခုဖြစ်မယ်ဒီမုံအားလုံးနဲ့9000ကောင်ကခလေးလေးရဲ့လက်ထဲမှာလည်းမုံအားလုံးနဲ့9000ကောင်ပါပဲအန်ဒရီယာလက်ထဲမှာလည်းမုံအားလုံးနဲ့9000ကောင်ပါပဲဒါပေမဲ့ယေရှုလက်ထဲကိုရောက်တဲ့အခါမှာအင်မတန်မှပွားများသွားပြီးတော့လူ9000ယောက်ျားကြီးပဲ9000မိန်းမနဲ့ကလေးပိုင်များစွာသောလူတွေဝါစွာစားရဲဆိုတော့ကျောင်းတမန်ကျမ်းစာထဲမှာတွေ့ရပါတယ်။ဒါကြောင့်မို့ချစ်တော်ညီကောင်ရောက်စီတိုင်းသင်ရဲ့စိုးရင်ချင်းသင်ရဲ့ပြဿနာသင်ရဲ့မိသားစုခက်ခဲသင်ရဲ့ကြွေးမိပြဿနာတွေသင်ရဲ့အခက်ခဲပြဿနာတွေကိုသင်လက်ထဲမှာထားနေလို့တော့အဲ့ဒီအတိုင်းပဲရှိနေမှာပါ။မုံကားလုံးနဲ့9000ကောင်ကကလေးလေးရဲ့လက်ထဲမှာဒီတိုင်းပဲရှိနေပါလေ။အန်ဒရီးလက်ထဲမှာလည်းဒီတိုင်းပဲရှိနေပါလေ။ဒါပေမဲ့ယေရှုလက်ထဲကိုရောက်သွားရင်တော့ထူးခြားမှုရှိတယ်။ဒါကြောင့်မို့သင်ရဲ့စိုးရင်စရာတွေသင်ရဲ့ပြဿနာတွေသင်ရဲ့ခက်ခဲတွေသခင်ရှုလက်ထဲကိုပေးအပ်လိုက်ပါအဲ့ဒါဆိုရင်တော့ထူးခြားမှုရှိမှာဖြစ်တယ်ပင်တို့ကိုတတိနဲ့ကြည့်ရှုတော်မူသောကြောင့်တဲ့သင်တို့၌စိုးရင်ခြင်းအမှုရှိသမျှတို့ကိုကိုတော်လက်၌အံ့နိုင်ကြလောဘုရားသခင်ကသင်ကိုတတိနဲ့ကြည့်ရှုနေပါတယ်သင်မှာပါခက်ခဲရှိလဲသင်ပါလိုနေလဲသင်ပါတွေစိုးရင်နေလဲဘုရားသိပါတယ်တစ်ချက်ပဲအဲ့ဒီစိုးရင်စရာတွေကိုသင်လက်ထဲမှာမထားဘဲနဲ့ဘုရားသခင်လက်ထဲသခင်ယေရှုရဲ့လက်ထဲကိုလွှဲပြောင်းပေးအပ်လိုက်မယ်ဆိုရင်တော့ဘုရားသခင်အငြိမ့်သချင်းနဲ့ဘုရားသခင်ထူးခြားစွာပြုမှုတဲ့ဘုရားသခင်လက်တော်ကိုသင်ရတတ်တာလဲမှာမြင်တွေ့ခံစားရမယ်ဆိုတဲ့အကြောင်းကိုဝင်ကားပါတယ်အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။